ဒီတော်ရှင်ဆရာတော်ရှင်တို့မြတ်ကြီးပြယနေ့ည မောင်ကောမွန်ထပ်မိသားစုဥတန်းစောတော်တိန်တိန်မော်တာမောင်လင်းတန်မောင်တမီမန်နှင်းတန်တော်တာမိသားစုတော်တင်တင်ကျော်လှည့်အသက်80ပြည့်မွေးနေ့ကုသိုလ်အော်စတြေးလီးယားနိုင်ငံဆယ်တင်းမြို့နေဆရာဆရာမများအားယေရှုမှုထား၍ကွယ်လွန်သူငယ်ချင်းများအားယေရှုယေတောင်ကြီးတက်ကတော်ဘူမိပေဒထောင်960ကျောင်းသားကျောင်းသူမိသားစုမန္တလေးမြို့စိန်ပန်းမဟာစီလန်းနေဥမ္မောနာ တော်တိတာနှင့်တာမြအောင်သူရင်ရောင်းဝယ်မိသားစုနေဦးရောက်မြို့နေဦးစံတော်ဘူတာသမီမြေတစုမိသားစုတို့မှစူပေါင်းဆင်းရဲကျင်းပပြီးတော့အတော်အွန်လိုင်းဓမ္မတပင်းနဲ့ဆက်လင်၍ကျေးဇူးတော်ရှင်ပါမောက္ခကျိုးဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချင်းပြေသနာတော်မူပါယံဖျားတပည့်တော်ခြေတော်သောဥခ၍ယူသေးစွာရှောက်ထားအပ်ပါသည်ဖျား 2023ခုနှစ်တဘောရလဝီကျော်လေးရဲ့2023ခုနှစ်ဖေဖော်ဝါရီလ10ရက်ဘုရားနေ့၌အွန်လိုင်းမှာဟောကြားအပ်တော်ဒုက္ခကိုဖန်တီးသူအကြောင်းတရားဒေသနာတော်ဒီပေကောင်းကမြတ်စွာဘုရားလက်ထက်မှာ မိလိမိထားရှိတယ်ဒီနေရာမှာဒုက္ခဆိုတာစိတ်ခံစားချက်ကိုပြောတာမဟုတ်ပဲねဝစင်းရဲ့ဝတ်တယ်မှာတွေ့ကြုံရတဲ့မကောင်းတဲ့အတွေ့အကြုံတွေပေါ့လေလောကမှာလူဘဝရလာတဲ့ဆိုလို့ရှိရင်ခံရခက်တဲ့အတွေ့အကြုံတွေတွေ့ကြုံတဲ့ဒုက္ခတော့ဒုက္ခဝေဒနာဆိုလဲပါတာဝစင်းရဲ့လို့ဆိုလို့တယ်ပေါ့ ဝဒုက္ခဝဒုက္ခလို့ဆိုတာတဏှာဘဝတစ်ခုရထားတာတဲ့ဘဝဒုက္ခလို့လည်းပြောလို့ရတယ်ဝဒုက္ခဆိုတာကတရားကဖန်တီးပြီးတော့တဏှာထဲမှာကြုံတွေ့ရတဲ့ဆင်းရဲဒုက္ခတွေအလုံးကိုချုပ်ပြီးတော့ခေါ်လိုက်တာဝဒုက္ခလို့ဝဒုက္ခဒုက္ခဆိုတာနဲ့ပတ်သက်လာလို့ရှိရင် ဒုက္ခ၃မျိုးဆိုရရှိတယ်ဒါအခြေခံအပြင်ဒါလေးတွေနားလည်ထားဖို့ပေါ့နော်ဒုက္ခ၃မျိုးကိုမှတ်သားဖို့လိုတယ်ပေါ့နံပါတ်၁ကဒုက္ခဒုက္ခဒုက္ခဆိုတဲ့ဒုက္ခပေါ့ဒုက္ခဒုက္ခလို့စကားလုံးကိုနှစ်ချက်ကုန်တော့ဒုက္ခဒုက္ခ၂ ဝိပရိနာမဒုက္ခသုံးသင်္ခါရဒုက္ခအဲ့တော့ဒုက္ခကိုသုံးမျိုးခွဲတဲ့အခါမှာအဲ့လိုခွဲတယ်ဒါဟိုဒုက္ခဒုက္ခသောမနတ္တဒေါမနတ္တဥပေက္ခလို့ခွဲတာစိတ်ခံစားချက်နဲ့ပတ်သက်ပြီးခွဲတာဒါအဲ့ဒီစိတ်ခံစားချက်နဲ့ပတ်သက်တာမဟုတ်ဘူးသင်္ခါရတရားတွေအားလုံးနဲ့ပတ်သက်ပြီးခွဲတဲ့ ခွဲပေါ့နော်ဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခအဲ့သုံးမျိုးမှာအဲ့တော့ဒုက္ခဒုက္ခဆိုဘယ်ဟာခေါ်တာတော့ဆိုဒုက္ခဒုက္ခဆိုတာကာယကဒုက္ခလို့ခေါ်တဲ့ဒုက္ခသဟာကုတ်ကာယဝိညာဉ်စိတ်ဒုက္ခနဲ့ရှင်ပြီးတော့ဖြစ်တဲ့ကာယဝိညာဉ်စိတ် ဥပမာမေခေါင်းကိုက်တယ်သွားကိုက်တယ်နားကိုက်တယ်ဒုက္ခဆိုတဲ့အတိုင်းခံရခက်တယ်ထံရရတယ်ခံရခက်တယ်နာကျင်ကိုက်ခဲနေတယ်အဲ့ဒီကာယကဒုက္ခအဲ့ဒါတစ်ခုနောက်စိတ်ဆိုးတယ်စိတ်ဆင်းရဲတယ်ဆိုတဲ့အပြီးတော့မှတောသဘူတွေးလို့ခေါ်တယ်တောသာတောမနတ္တသာကိုစိတ်နှစ်ခု
ဒုက္ခသတ္တကိုစေကနှစ်ခုရှိတယ်အဲ့တော့စိတ်နဲ့ပြောမယ်ဆိုရင်ဒုက္ခသတ္တကိုကာဝိညာဉ်စေကတစ်ခုဒုက္ခသတ္တကိုစေကနှစ်ခုအဲ့ဒီသုံးခုဟာဒုက္ခဆိုတဲ့အတိုင်းတကယ်ကိုဟိုခံရခဲ့တဲ့တရားဖြစ်တယ် အမှုဒုက္ခဆိုတိုင်းတကယ်ဒုက္ခတိတာထင်ရှားတဲ့ဒုက္ခအဲ့ဒါကိုသာပိတ္တကမှာဒုက္ခဒုက္ခလို့ခေါ်လိုက်တာဒါပိတ္တကမှာခွဲတာကိုပြောပြတာเนาะမြတ်စွာဘုရားဟောတာဒုက္ခဒုက္ခဆိုတော့ဒုက္ခဒုက္ခဆိုတာကာယကဒုက္ခတစ်ခုစေတသိကဒုက္ခနှစ်ခုအဲ့ဒီသုံးခုကိုဒုက္ခဒုက္ခလို့ခေါ်တယ်ဒုက္ခဆိုတိုင်းခံရခဲ့တဲ့အရာတွေပဲ နောက်ဝိပရိနာမဒုက္ခဆိုပြောင်းလဲလို့ဖြစ်တဲ့ဒုက္ခအဲ့ဒါကဘုသူ့ဘယ်အရာကိုခေါ်တာတုံးလို့ဆိုတော့ဒုက္ခဝေဒနာကိုခေါ်တာဒုက္ခဝေဒနာသောမနတဝေဒနာကိုခေါ်တာဟိုအဘိဓမ္မာနဲ့ပြောမယ်ဆိုရင်ဒုက္ခသာဟုတ်ကာယဝိညာဉ်စိတ်တစ်ခုရဲ့သောမနတသာဟုတ်စိတ်62ခုရဲ့ ဒုက္ခတာကုတ်စိတ်တစ်ခုသောမနတတာကုတ်စိတ်62နှစ်ခုအလုံး63ခုအဲ့တော့ဒုက္ခနဲ့ပတ်သက်တာ62သုံးခုရှိတယ်အဲ့ဒါဟာဒုက္ခဝေဒနာသည်ပြောင်းလဲလိုက်တာနဲ့တရားနဲ့ဒုက္ခဖြစ်တယ်ဒုက္ခဝေဒနာဟာရှိနေတော့တာဒုက္ခချုပ်ငြိမ့်တော့တာနဲ့တရားနဲ့ဒုက္ခဒါကြောင့်မို့ ဝိပရိနာမဒုက္ခပြောင်းလဲဖြစ်ပေါ်တဲ့ဒုက္ခဆိုတာဒုက္ခကိုခေါ်တယ်လို့အကြံဉာဏ်အဖြစ်မှတ်တာဒုက္ခဝေဒနာသောမနတဝေဒနာလူတွေပြောနေကြတဲ့ happiness happy new year တို့ဆိုတာအဲ့ဒီပါဝိပရိနာမဒုက္ခတယ်ပါပါပြောရရှင်တဲ့စိတ်ချမ်းသာတဲ့ဆိုတာအဲ့ဒီမှာပါတယ်ဝိပရိနာမဒုက္ခလို့ခေါ်တယ် အမြဲတမ်းပျော်ရွှင်နေတာမဟုတ်ဘူးအမြဲတမ်းစိတ်ချမ်းသာနေတာမဟုတ်ဘူးဒါကြောင့်ပြောတာဝိပရိနာမဒုက္ခလို့ဒုက္ခတဲ့ထက်နောက်ဆုံးတစ်ခုကတော့သင်္ခါရဒုက္ခတဲ့သင်္ခါရဒုက္ခဆိုတာအကြောင်းပြဖြင့်ကျန်တာတွေအကုန်လုံးလို့ပြောတာအဲ့ဒီအမေကျန်တာတွေလို့ဆိုရတယ်မယ်စိတ်နဲ့ပြောရင်ဥပ္ပခတ္တကုတ်စိတ် 59ခုချမ်းဝေဒနာနဲ့ခွဲတဲ့အခါမှာဒုက္ခသာဟုတ်စိတ်ကတစ်ခုဒုက္ခသာဟုတ်စိတ်ကတစ်ခုဒေါမနသသာဟုတ်စိတ်ကတစ်ခုသောမနသသာဟုတ်စိတ်က62ခုဥပေက္ခသာဟုတ်စိတ်က59ခုဝေဒနာနဲ့ခွဲရင်အဲ့လိုပြောတာเนาะအခုခွဲတဲ့၃မျိုးထဲမှာ ဒုက္ခဒုက္ခဆိုတာဒုက္ခတာကုတ်တစ်ခုရဲ့ဒေါမနတတာကုတ်စိတ်နှစ်ခုရဲ့သုံးခုပါသွားပြီဝိပရိနာမဒုက္ခဆိုတာဒုက္ခနဲ့ဒေါမနတ62ခုပါသွားပြီအဲ့တော့ကျန်တာဘာလို့ဆိုဥပေက္ခကျန်စိတ်အနေနဲ့ပြောမယ်ဆိုရင်ဥပေက္ခတာဟုတ်ကျန်ဒါမို့ဥပေက္ခတာဟုတ်စိတ် 세르데ငါးဆယ်နဲ့ငါးခုရဲ့ကျန်တဲ့세르데တွေရဲ့ယုတ်28ရဲ့အလုံးသင်္ခါရဒုက္ခလို့ခေါ်တယ်ရှုပ်ဟုသမ्या သင်္ခါရဒုက္ခဥပေက္ခတာကိုစိတ်세르데တွေအလုံးဒီသင်္ခါရဒုက္ခတော့အဲ့လိုခွဲတာဒါစာပေကျမ်းကမှာခွဲတာအဲ့တော့ပေါင်းလိုက်တဲ့အခါကျတော့ဒုက္ခအလုံးချုပ်မိသွားတယ်ဒုက္ခဒုက္ခ ဝိပရိနာမဒုက္ခသင်္ခါရဒုက္ခလွဲမှားပြီးတော့ပြောရတဲ့အဲ့ဒါသင်္ခါရဒုက္ခဆိုတာအကုန်လုံးလို့ထင်နေတတ်တယ်အကုန်လုံးပြောတာမဟုတ်ဘူးသင်္ခါရဒုက္ခဆိုတာဥပေက္ခတာကို59နော်ပြီးတော့စေတသိက်နောက်ပြီးတော့ယုတ်28ခုအဲ့ဒါကိုသင်္ခါရဒုက္ခလို့ခေါ်တယ်ဒုက္ခတာကို53ခုဒုက္ခဝေဒနာ ဒုက္ခကာယကာယကဒုက္ခဒုက္ခသာကုတ်စိတ်တစ်ခုဒေါမနတသာကုတ်စိတ်နှစ်ခုအဲ့ဒီသုံးခုကိုတော့ဒုက္ခဒုက္ခလို့ခေါ်တယ်ဒုက္ခသာကုတ်စိတ်တစ်ခု
သောမနတ္တကိုစိတ်62ခုအဲ့ဒီ63ခုကိုဒုက္ခသောမနတ္တကိုဝိပရိနာမဒုက္ခလို့ခေါ်တယ်။ဥပိ္ခာနဲ့ကြံတဲ့ရုပ်တွေအကြံတွေအကုန်လုံးကိုသင်္ခါရဒုက္ခလို့ခေါ်တယ်။ဒါကဒီ3ခုခွဲတဲ့အခါမှာအဲ့ဒါအမှန်ကန်ပဲ။သို့သောမြတ်စွာဘုရားကအာလုံးကိုရံကိန်စီဝိရိတံတံဒုက္ခသမိန်ဆိုအလုံးဟာသင်္ခါရဒုက္ခနဲ့ချိပဲဆိုရင်တော့အလုံးဟာဒုက္ခရဲ့အကြီးပဲလို့ပြောတာဒုက္ခသစ္စာနဲ့ပြောလိုက်မယ်ဆိုရင်အလုံးဟာဒုက္ခတွေပဲအဲ့တော့ဒီဒုက္ခကိုဘယ်သူလှုပ်တာလဲဒုက္ခကိုဘယ်သူလှုပ်တာလဲဒီမေခွန်းကဖះလက်ထက်ကအဲ့ဓမ္မခေစာတဲ့မေခွန်းတစ်ခုဖြစ်တယ်တော့တွေးကြတဲ့အတွေးတွေကအများကြီးမိစ္ဆာဝါဒနဲ့ပတ်သက်တယ်ပေါ့နော်။နားလဲအောင်တော့တော်တော်လေးကြိုးစားရအောင်။ဒီဒုက္ခဘာလို့လောက်တာလဲ။အဲ့ဒါနဲ့ပတ်သက်ပြီးသုတ်တန်တွေတော်တော်များများရှိတယ်။အခုဒီကနေ့ဟောမဲ့သုတ်တန်ကအစေလကတ္တဝသုတ်ဒုက္ခကိုပြုလို့သူအစေလကတ္တဝါဆိုအဝမောတဲ့တကတုံကတ္တဝါပါဒါကြမြတ်စွာဘုရားလက်ထက်ကအဝမောတဲ့ခိုင်းတကိုင်းရှိတယ်။နိဂန္ဓတတ္တဗုဒ္ဓတို့လည်းအဝမောဘူး။သို့တော့သူကတော့သူ့ရဲ့ဝါဒချင်းမတူလို့သူကဒါကြတော့အစေလကလို့ခေါ်တယ်။အစေလကတ္တဝါအဝမောဖဲတုံးလုံးနေတဲ့အဖွဲ့အဲ့ဒါတက်ကတော့အစေလကတ္တဝါဆိုတာစပိတဲ့မှာ3လောက်တော့ရှိဖို့ရတယ်အဲ့ဒီအစေလကတ္တဝါတွေကတွေ့တဲ့အစေလကတ္တဝါတွေဟာနောက်ပိုင်းမှာဖះနဲ့တွေ့ပြီးတော့ဘုရားဗဒဖြစ်ပြောင်းသွားတာလေနောက်ဦးလောက်တွေ့တူတော့တူဖို့မရဘူးဇလညံ့မတူခုဒီအစိလကတ္တဘာကလည်းမြတ်စွာဘုရားကိုဒုက္ခအတုလောက်ထားလဲဆိုတာဒုက္ခကိုပြုလို့သူနဲ့ပတ်သက်ပြီးတော့လာပြီးတော့မိကုန်နေမိတာအတုလည်းနောက်ပိုင်းမှာယန္နာဖြစ်သွားတယ်အဲ့တော့နိဒနဝေကတန်ယုတ်တန်ယုတ်ပါဠိတော်မှာအစိလကတ္တဘာတော့ဆိုတာအဲ့ဒီတုတ်ထဲမှာဆိုထားတာလေးကိုနားထောင်ကြည့်အောင်ရှင်နန္ဒကအေဝမတုတ္တန်နဲ့စတယ်သူသင်ယူမတတ်ထားတဲ့အတိုင်းပြောပါမယ်တဲ့မြတ်စွာဘုရားဟာတခါတော့ကရာဇဂျိုမြို့ရှင်းတဲ့ကိုအစာကျွေးရဖြစ်တဲ့ဝေလူဥယျာဉ်ထဲမှာသရင်သုံးနေထိုင်ပါတယ်တဲ့ဒါပေတော့ကဟောရဲဆိုတာကိုဒါတော့ပဲမှတ်တမ်းတယ်နော်အဲ့တော့ရှန်နန္ဒကဧကံသမယအခါတဘာလို့ပဲပြောတယ်ဘယ်နေ့ဘယ်ရက်ဘယ်လဆိုတဲ့ဒိတ်ကိုသိသိချာချာမပြောဘူးအဲ့ဒါနဲ့ပတ်သက်ပြီးဆွေးနွေးထားတာရှိတယ်ဒီစကားတွေကမြတ်စွာဘုရားပြိဋိဘံစံပြီးမှပြန်ပြောတာတယ်တန်ခါရဏတင်တယ်လို့ခေါ်တယ်ပေါ့နော်ပြန်ပြီးတော့စစ်ဆေးတာဒီတုတ်တန်ဟာဘုရားဟောတာဟုတ်သလားဘယ်တော့ဟောတာလဲဆိုပြန်ပြောတဲ့အခါမှာရှင်နန္ဒကဒိတ်ကိုမမှတ်မိလို့ပြောတာလားဆိုတော့မဟုတ်ဘူးတဲ့အဲ့ဒီခေတ်ကစတဲ့ရေးမှတ်ရတာမဟုတ်ဘူးနှုတ်တဲ့ဆောင်တဲ့ခေတ်ဆိုရှင်ဆွဲတွေမှတ်နေရမယ်ဆိုရင်ဝန်တို့မှုကြီးဖြစ်မှာပေါ့အနှစ်သာရပိုင်းကိုပဲမှတ်တာဖြစ်တယ်ရေးဆွဲတွေကိုတော့မမှတ်ဘူးဒါကြောင့်မို့တခါတော့ငါဆိုတဲ့စကားနဲ့ပဲလုပ်တယ်။ဗမာရိပုံမြင်ပြောတဲ့အခါရှေးရှေးတုန်းကဆိုဘယ်တော့မှမလည်းမသိဘူးရှေးရှေးတုန်းကနော်ဘယ်တော့ကြားရဲရှေးရှေးလည်းမသိဘူးကလေးပေါ့စားလေးတွေပုံပြောတယ်ဆိုရင်ရှေးရှေးတုန်းကနဲ့ပြောတာပဲလေနောက်နောက်တုန်းကလည်းဘယ်သူမှမပြောဘူးရှေးရှေးတုန်းကပဲပြောတာအဲ့ဒါလိုပဲဧကန်သမယံအခါတော့ဘာလို့ပြောလိုက်တာမမှတ်မိလို့လားဆိုမမှတ်မိလို့မဟုတ်ဘူးတဲ့oral tradition လို့ခေါ်တဲ့နှုတ်နဲ့မှတ်သားရတဲ့ခင်မှာအဲ့ဒါတွေမှတ်နေပဲဆိုရင်ဝန်တော့ဘို့ဖြစ်သွားနိုင်တယ်
ဒါကြောင့်မို့ခါရဝါလို့ပဲသုံးတယ်သူကအဓိကမဟုတ်ဘူးဖះဘယ်မှာနေတယ်ဘယ်တော့ဟောတယ်အဲ့လောက်ဆိုရင်လုံလောက်တယ်ပေါ့နော်ခုခေတ်ကတော့ရက်ဆွဲရပို့ရေးချီးနေရက်ဆွဲရကျန်တဲ့ပို့ရေးချီးတော့ရက်ဆွဲမှတ်ကြအဲ့ဒီခေတ်ကတော့ရက်ဆွဲကိုတော့မမှတ်တော့ဘူးဘယ်မှာနေတယ်ဆိုတော့တိကထားတယ်ဧဝမေတုတံလို့ဆိုလိုက်တဲ့စကားကရှန္နနာကသူဒီတိုင်းပဲသင်ယူမှတ်သားခဲ့ပါတယ်လို့ပြောတာသူဟောတာမဟုတ်ဘူးဆိုတာပြောပြတာဒီတိုင်းပဲသူသင်ယူခဲ့ပါတယ်မှတ်သားခဲ့ပါတယ်သူတ္တဆိုတာသင်ယူမှတ်သားထားတာကိုပြောတာသူတ္တဆိုတဲ့အကလုံးကိုကြားတယ်လို့ပြောတာမဟုတ်ဘူးတင်နာကနားနဲ့ပဲတင်ညာတာဖြစ်လို့ဒါကြောင့်သူတံနာယူမှတ်သားဆောင်းထားအပ်ပါပြီလို့ဘာမလို့ပြန်တဲ့ခါလို့ပြောသူတံနာယူမှတ်သားဆောင်းထားအပ်ပါပြီဒီစကလုံးนี่မပြောက်အောင်သူနှုတ်တဲ့ဆောင်းထားတာလွယ်တော့လွယ်တဲ့ကိစ္စမဟုတ်ဘူးသူတံနာယူမှတ်သားဆောင်းထားအပ်ပါပြီအဲ့ဥမေသူတန်းဆိုတာဒီတိုင်းကြားခဲ့တယ်ဆိုတာကြားခဲ့တာမဟုတ်ဘူးကြားခဲ့ရုံဆိုရင်နားရှိရင်ကြားနေပါပဲလေငက်ငက်အော်တယ်လဲကြားတာပဲဟိုကလည်းကြားတာအဲ့ကြားတာမျိုးပြောတော့မဟုတ်ဘူးဒီနေရာမှာသူတားဆိုဒါကြောင့်မို့အင်္ဂလိပ်လိုပြန်တဲ့အခါမှာတော့မှာပဲ That's I have heart လို့ပြန်ကြားခဲ့တယ်ဆိုတဲ့အဓိပ္ပာယ်နဲ့အမှားတော့ပြန်တင်တာသတ်ဆိုင် have learned ဒီတိုင်းပဲသင်ယူခဲ့ပါတယ်လို့ပြန်ပြောအဲ့ဒါမှပို့လေးနဲ့သတ်ဆိုင် have heard ဆိုကြားခဲ့တာဆိုကြားခဲ့တဲ့အတန်လေးကပြည်နေပါပဲနိသူကြားယုံကြားတာမဟုတ်ဘူးကြားခဲ့နာယူသင်ယူမှတ်သားဆောင်းထားအဲ့ဒါလေးကိုဒီသုတ္တဆိုတဲ့စကားလုံးနဲ့မှအကုန်ပါတယ်သင်နေတင်းနေဆိုတာနားနဲ့ပဲသင်ရတာလေမျက်လုံးနဲ့သင်တာမှမဟုတ်တာဆရာရွပြတာကိုနားနဲ့သင်ရတာနားနဲ့သင်တာကပုဋ္ဌိကြတယ်မျက်လုံးနဲ့သင်လို့ရှင်စာဖတ်တာပဲကြည့်တယ်ဆရာဖတ်တဲ့အတိုင်းလိုက်ဖတ်ရင်ပုဋ္ဌိကြတယ်လေအနှုတ်ဆိုမျိုးမျိုးဖတ်နေကြမှာပေါ့ဆရာနှုတ်ထွက်တိုင်းလိုက်နှုတ်တယ်ပုဋ္ဌိကြတယ်ဒါကြောင့်မို့ရှေးတုန်းကသင်္တိစနစ်ကတော့နားနဲ့သင်တာဆရာကနှုတ်တက်ချပေးတယ်တပည့်တွေကလိုက်ဆိုရတယ်အဲ့ဒါကိုရည်ညွှန်းပြီးတော့အေဝံမေတုတံရှန္ဒနာကဒီစကားနဲ့ကသူပြောလိုက်တဲ့ဒီအေဝံမေတုတံဆိုရဒီဏ္ဍံအစလေးပြောတာဟာဘလို့အသေးပဲရှိလဲဘလို့အသေးပဲကိုတက်ရောက်စေတယ်လဲဆိုလို့ရှိရင်နော်ဒီလိုပြောလိုက်တဲ့ဖြင့်သူဟာဒီတိုင်းသင်ယူနာယူမှတ်သားဆောင်းထားခဲ့ပါတယ်။ဘုရားထံကဒီတိုင်းကြားခဲ့ပါတယ်လို့ပြောတာမဟုတ်ဘူး။ဘုရားထံကဒီတိုင်းသင်ယူမှတ်သားဆောင်းထားခဲ့ပါတယ်။ဒီစကားကိုပြောလိုက်ချင်းပြင်ဒါသူစကားမဟုတ်ပါဘူးဆိုတာပြောပြီးသားဖြစ်သွား။အဲ့ဒါနဲ့ပတ်သက်ပြီးပြောတာ။အချက်ကိုပြောပြတဲ့အခါမှာဝိနာတယတိအတ္တထံဖះစကားဟုတ်မဟုတ်မယုံကြည်တဲ့ပုဂ္ဂိုလ်ရဲ့မယုံကြည်မှုကိုပဲဖြစ်တာလေ။ဧဝမေတုတံလို့ပြောလိုက်လို့ရှိရင်မယုံကြည်ဘူးဆိုတဲ့လူတွေမဖြစ်ရအောင်မယုံကြည်မှုဆိုတာမဖြစ်ရအောင်ဧဝမေတုတံသူဒီတိုင်းကြားခဲ့ဒီတိုင်းသင်ခဲ့တာဒီတိုင်းသင်ယူမှတ်သားဆောင်းထားခဲ့တာအဲ့ဒီစကားလုံးဖြင့်မြတ်စွာဘုရားဟောတာဟုတ်ပါဟုတ်ပါမလားလို့မယုံကြည်တဲ့ပုဂ္ဂိုလ်တွေသူတို့ရဲ့မယုံကြည်မှုကိုပဲဖြစ်ပေတာပဲဖြစ်တယ်။တတံဝဋ္ဌိတိသာသနေမြတ်စွာဘုရားအဆုံးအမပေါ်မှာယုံကြည်တယ်ဒါတကယ်ဘုရားဟောခဲ့တာလို့ယုံကြည်တယ်။ဘုရားဟောတာနဲ့ပတ်သက်ပြီးမယုံကြည်တာကိုလည်းဒါမြစ်တယ်။ရှုံချီးစေတယ်ဒီစကားလုံးလေးကရှုံချီးမှုကိုတိုးပွားစေတယ်တတံဝတိတိသာသနေဧဝံမေတုတ္တမိစေဝံဝဋ္ဌံကောရမသာဝကောဧဝံမေတုတ္တံလို့ဆိုတဲ့
ရှင်အနန္ဒာကောရမဗုဒ္ဓရဲ့တပည့်ရှင်အနန္ဒာဟာဧဝမေတုတံလို့ဆိုလိုက်ခြင်းအပြင်မယုံကြည်မှုကိုပပျောက်စေပြီးယုံကြည်မှုတွေကိုတိုးတက်စေတယ်ဒါဧဝမေတုတံရဲ့အကျိုးပဲယုံကြည်စိတ်ချရတဲ့စကားဘုရားဟောတဲ့စကားယုံကြည်ဒါမှမဟုတ်ယသဗျာဟာအခါရပါရာဇဂျုံမြို့အနီးကရှင်းတဲ့ဒီအစာကျွေးရဖြစ်တဲ့ဝိလူဝဥယျာဉ်ထဲမှာသရင်သုံးနေထိုင်ခဲ့ပါတယ်အဲဒီမှာလဲရာဇဂိဝိရတိဆိုတဲ့ပစ္စုပန်နဲ့သုံးထားတယ်ဒါပေမဲ့ရှင်နန္ဒပြန်ပြောတဲ့အချိန်ကမြတ်စွာဘုရားမရှိတော့ဘူးလေအဲ့တော့ပစ္စုပန်နဲ့ဘာကြောင့်သုံးတာတော့လို့ဆိုရင်ရှင်နန္ဒရဲ့စိတ်ထဲမှာမြတ်စွာဘုရားကိုယ်တိုင်ကရှင်နန္ဒရဲ့စိတ်ထဲမှာမြတ်စွာဘုရားရှိနေတယ်လို့ပဲစိတ်ခံစားတာ။ဘာကြောင့်လို့ဆိုရင်တရားတွေရှိနေရင်ဘုရားရှိနေတာပဲ။ဒါမို့မြတ်စွာဘုရားဟာရာဇဂုမြို့မှာပဲရှိနေပါတယ်ဆိုတဲ့အနေနဲ့ပြန်ပြောတာ။တကယ်တော့အဲ့ဒီအချိန်မှာမရှိတော့။အဲ့တော့ရာဇဂုမြို့မှာရှိနေတုန်းကနောက်ဟာတွေကျတော့အတိတ်နဲ့ပဲသုံးတော့တာ။ဘဝနာသည်မြန်နိဝသတ္တဝါပတ္တသီဝရမာရယရာဇကံပိဏယပါဝီတိအဲ့ဒါကြတော့အတိတ်နဲ့ပဲပြန်ပြောတယ်နော်ဝင်တော့အကြောင်းတော့မှနေတုန်းကမနေ့ချိန်မှဆိုရင်တပိသင်္ကပြင်ဆင်ဝေယုံပြီးတော့ရာဇကျုပ်မြို့တဲကိုဆောင်းကံဝင်ပါတယ်ဝင်ခဲ့ပါတယ်ဝီတိအဆောပြာဆောင်းကံဝင်ခဲ့ပါတယ်အဲ့တော့မြတ်စွာဘုရားရာဇဂုံမြို့ထဲမှာလက်လက်ပြီးတော့ဆွမ်းခံနေတာမြတ်စွာဘုရားဆွမ်းခံကြွနေတာကိုအတ္တခောအစေလောကတဘောပကောင်းတံဒုရတော်ဝအခေသန္တံမြတ်စွာဘုရားရာဇဂုံမြို့ထဲကိုဆွမ်းခံမှုဝင်လာတာကိုခလန္လန်ကကလေးကအစေလကတဘာကမြတ်စွာဘုရားကိုမြင်နေတယ်မယံကောရမကြွားလာပြီဆွမ်းကဝင်လာပြီဆွမ်းကကြွားလာပြီခလန်းလန်းကနေကိုမြင်နေရမြင်တဲ့အခါမှာသိသောနာယေနဘဂဝါဒေနုပတ်တင်ကိုရသော်ပြားစီသူကချင့်ကတ်သွားတယ်စဉ်းစားကြည့်ပေါ့ရသော်ပြားကသင်္ကန်းတပိတ်တတ်ပဲပဲဝုတ်ပြီးတော့ယူထဲမှာဆွမ်းခံကြွားတယ်အဲ့ဆွမ်းခံကြွားလာတဲ့အချိန်မှာအစိရကသဘာကြီးကမြင်တာနဲ့ဖះစီသွားတာတရှောင်းတန်းပြီးတော့သွားလိုက်တာဖះအနီးရောက်လာခုခေတ်ဆိုလို့ရှိရင်အယူကြီးလားလို့အောင်းမိမှာပေါ့အဝတ်မမော့တာသူကအဲ့ဒီခေတ်ကတော့ဒါခိုင်းတဲ့ခိုင်းရဲ့ဖုန်ကြီးပဲဆိုပြီးတော့ရှိုးနေကြတဲ့မြင့်ကွင်းဖြစ်လို့ပေါ့ရာဇကျုပ်မြို့ဆိုတာခိုင်ပေါင်းဆုံးရှိတဲ့နေရာအဲ့ဒါရေးခိုင်မောင်းဆိုရှိတာအဲသူကဖះစီဖះအနီကတ်လာတယ်ဥပတ္တဝိတောဘဂဝတသတ္တိန်တမောရီဖះအနီကတ်လာပြီးတော့သူကနှုတ်ဆက်တာဖះကိုနှုတ်ဆက်တာနှုတ်ဆက်တယ်ဆိုရှင်ဂေါရမနေကောင်းလာဖွဲ့ဖွဲ့ရပြောတာကိစ္စီခမဏီယံကိစ္စီယပနီယဂျမဤကောင်းလာနေတို့ထိုင်လို့အစ်ပြေလာစသဖြင့်ဒါတွေကိုမေးတာအဲ့ဒါကိုပဲပကဝတ္တသတ္တိန်သမောဓိမြတ်စွာဘုရားနဲ့အတူတကဝမ်းမြောက်စကားပြောကြတယ်တဲ့သမောရဏိယံကထံသာရဏိယံဝိတိတရတဝါအဲ့ဒီလိုဝမ်းမြောက်စကားတဦးနဲ့တူတွေ့တဲ့အချိန်မှာအမှတ်ရဖွယ်စကားမရဖွယ်ဆိုတာဘယ်သူကပဲနဲ့ဘယ်တော့ကတွေ့တော့ကပါဠိတွေပြောခဲ့ကြတယ်ဆိုတဲ့မယပွဲစကားပေါ့သူတို့ဆိုလို့ရပေါ့နော်မယပွဲစကားပြောပြီးတော့မြတ်စွာဘုရားအနိမ့်နဲ့မသူရက်တယ်လာလာပြီးတော့စကားပြောတာလာစကားပြောပြီးမြတ်စွာဘုရားအနိမ့်နဲ့မရက်ပြီးတော့မြတ်စွာဘုရားကိုသူကခွင့်တောင်းတယ်ပုတ်ဆေးရမမယံဘုံတံကောရမကိစ္စဒီဝထေတံရှင်ကြည်ပဲအရှင်ဂေါရမကိုတဲ့
အကျွန်ုပ်အကြောင်းအရာတစ်ခုကိုပြမြန်းခြင်းပါတယ်ပြပြရစီပါတယ်သစိနောပုံကောရမဩကတံကရောတိပညတဝိယကရဏယတပီးတော့ပြီးတဲ့မိကွန်းကိုအဖြစ်ပေးမယ်လို့အရှင်ဖျားအခွင့်ပေးမယ်ဆိုလို့ရှိရင်ပြပြရစီပါ။ဒါရင်ကျေးတဲ့စကားအနေနဲ့ပြောတာနော်။အကံ၍ရှင်ဂေါရမကပြဿနာဖြေဆိုဖို့ခွင့်ပြုတယ်ဆိုရင်ပြီးကြပါတယ်။ပြီးကြပါတယ်။သူ့ကိုဖြေဆိုဖို့ဖြေဆိုမယ်ဆိုတော့ခွင့်ပြုလို့ရှိရင်သူပြီးကြပါတယ်။ဖြေမယ်ဆိုရင်ပြီးကြပါတယ်။အဲ့လိုလျှောက်တော့မြတ်စွာဘုရားကဗာပြန်ပြောလိုက်တော့ဆိုအကလောခောတဝကသဗ္ဗပညာတာတယ်အေးဒါအချိန်မဟုတ်ဘူးလေဒီချိန်ကနော်အချိန်ခါမဟုတ်ဘူးအန္တရကေရံဘုဟိထာမအခုကမြို့ရင်းရွာရဲရောက်နေတယ်မေးရမယ့်နေရာမဟုတ်ဘူးပေါ့ဆွမ်းခံသွားနေတယ်အန္တရကတံဘုဟိထာမလမ်းကြအိနေအိနေရှိတဲ့မြို့ရဲရွာရဲရောက်နေတာမို့ပေးဖို့အခါမသိမှုလို့မြတ်စွာဘုရားပြောတာအကလောမေကုန်မေးဖို့တင်းတင်းလျော့တဲ့အချိန်မဟုတ်ဘူးဖြေဖို့လည်းတင်းလျော့ဖို့တဲ့အချိန်မဟုတ်ဘူးလို့မြတ်စွာဘုရားအဲ့လိုပြောတယ်မမေးနဲ့လို့တော့မပြောဘူးအကလောခောဒါဝကတ္တပပညတ်တာမေကုန်မေးရမယ့်အချိန်မဟုတ်ဘူးတဲ့အာခုကဆွမ်းကဝင်နေတော့ဖြစ်နေတယ်လမ်းမှဖြစ်နေတယ်လို့ပြောတော့အဲ့လိုပြောလိုက်တဲ့အကိုအစိလိုက်ကသဘာကလျှောက်တယ်နာခောပဏ္ဍမယံဘွန်တံကောရမဘဟုဒေဝပုစိတုကအရှင်ကောရမကိုကျွန်တို့တို့မိကုန်းနေအများကြီးပဲမေးရဘူးတဲ့နော်မိကုန်းနေအများကြီးပဲမေးပါဘူးတဲ့အိုးခင်တောင်းတဲ့အခါမြတ်စွာဘုရားကသူကတစ်ချိန်မကအောင်နှစ်ချိန်သုံးချိန်ထောင်းတောင်းတယ်မြတ်စွာဘုရားလည်းအာငါအခုရွာရဲရောက်နေတယ်ဆွမ်းခံနေတယ်အဲ့တော့အချိန်မဟုတ်ဘူးလို့ပြောတာအဲ့တော့သုံးငါခွင်တောင်းတာမြတ်စွာဘုရားကသုံးငါညင်းတဲ့အခါကျမှသူကဘာပြောတော့ဆိုကျွန်တော်ကအရှင်ကောရမကိုမိခွန်းနေအများကြီးမမေးပါဘူးတဲ့နော်မိခွန်းနေအများကြီးမမေးပါဘူးမမေးချင်ပါဘူးတဲ့တော့တို့တို့မေးမှာပါလို့ပြောတာသဘောကတော့ခရီးကြတော့လည်းတချို့ရှိတယ်လေမပြီးနေအောင်မေးနေတာအဲဒါကြောင့်သူကတို့တို့မေးမှာပါလို့ပြောတော့မြတ်စွာဘုရားကအဲ့ကြတော့မြတ်စွာဘုရားပု္ပ္ပဆကတ္တပယတာကိန့်ခတိကဲမေးမိကျင်တာမေးတော့ခွင့်ပေးလိုက်တယ်အဲ့ကြမြတ်စွာဘုရားပထမအချင်းရှောက်တော့ကလက်မခံဘူးညင်လိုက်တာဘာလို့ညင်တာတော့ဆိုတော့ဒါမိကွန်းဖြစ်ရမယ့်အချိန်မဟုတ်ဘူးမျိုးရဲမဆွမ်းခံသွားနေတာလမ်းရနေတယ်ဆိုခုခေတ်ဆိုပို့ဆိုးမှာပေါ့ကားရရလည်းရှိတယ်လေလမ်းမေးမှာရပ်ပြီးတော့ပြောလို့အဆင်မပြေဘူးအဲ့ဒီခေတ်ကလည်းစင်နေမြင်းနေသွားနေတာရှိမှာပေါ့ဆွမ်းခံဝင်နေတဲ့အချိန်ဆိုမသင့်တော့ဘူးလို့ပြောတယ်အဲ့ဒီအနေသူကစွန်ပြီးတော့မြတ်စွာဘုရားကပု္ပ္ပဆကတ္တဗာယရာကင်ခတိ။ကဲအဲ့ဒါဆိုလို့ရှိရင်မေးမိကျင်တာမေးတော့ပု္ပ္ပဆမေးပါယရာကင်ခတိမေးကျင်တာသို့မဟုတ်မေးကျင်တဲ့အခါမေးပါလို့လည်းပြောတာရှိသို့မဟုတ်မေးကျင်တဲ့မေးကုန်မေးပါအဲ့လိုဒါကသူအစင်လားရှိတယ်ပု္ပ္ပဆယရာကင်ခတိမေးချင်တာမေးပါဆိုတာမြတ်စွာဘုရားပဲတိစကလုံးကိုသုံးတာရှင်သာရိပုတ္တရာတောင်တိစကလုံးမသုံးဘူးမေးပါမေးချင်တာမေးပါလို့ဇန်တဲ့ပုဂ္ဂိုလ်တွေကမသုံးဘူးအဲ့ဒီခေတ်ကပြောတာနော်ခုခေတ်ကတော့ပြောချင်းပြောမှာပေါ့ရှေးခေတ်ကတည်းကတော့ရှင်ကြည်တဲ့စကလုံးပေါ့ဒါကတော့ဟိုရင်ပေါ့ usage လို့လည်းပြောလို့ရတယ်ဣဒိယံလို့လည်းပြောလို့ usage ပေါ့ရှင်ကြည်တဲ့အတိုင်းဝိုင်းမှာ standard အနေနဲ့ပြောတယ်
အဲ့တော့မြတ်စွာဘုရားကတော့ပု္ပ္ပယထာကိန်းခတိမေးချင်တာမေးပါလို့ခွင့်ပြုလိုက်တယ်။ရှင်သာရိပုတ္တရာတို့တောင်အဲ့လိုခွင့်မပြုဘူး။ရှင်သာရိပုတ္တရာတို့ကဘယ်လိုပြောတော့ဆိုပု္ပ္ပသုတ္တဝါသာနိတ္တမှာမေးပါကြားတဲ့အခါမှာဖြေနိုင်မဖြေနိုင်ပြောပါမယ်။ဖြေနိုင်ရင်ပြောပါမယ်။ဒီလိုပဲပြောတာ။ပု္ပ္ပယထာကိန်းခတိမင်းကြိုက်တာမေးဆိုတာမပြောရဲဘူး။မပြောဘူး။ပြောလို့မရှိဘူးပေါ့။အဲ့လိုပြောလို့မရှိဘူး။ဒါကသဗ္ဗညုတဉာဏ်ရတဲ့ဖရာကုတော်မြတ်တွေပြောတဲ့စကားလုံးနဲ့ပု္ပ္ပယထာကိန်းခတိဆိုတဲ့စကားလုံးရှင်သာရိပုတ္တရာတို့လူယန္တပုဂ္ဂိုလ်တွေကပု္ပ္ပသုတ္တဝါသနိတ္တမှာမိပါကြားတဲ့အခါမှာသိရပါလိမ့်မယ်လောက်ပဲပြောတယ်သူအဲ့တော့လူမြတ်စွာဘုရားခွင့်ပြုလိုက်တဲ့အခါကျတော့ကတ္တဝါကထုံးစံအတိုင်းပဲဒီအစိရကတ္တဝါကြီးကမေးတာနော်ဒါအဲ့ဒီခေတ်မှာတော့အတွေးခေါ်နဲ့ပတ်သက်တဲ့မေးခွန်းတွေပဲဒါနော်အတွေးခေါ်နဲ့ပတ်သက်တဲ့အတွေးမြင်နဲ့ပတ်သက်တဲ့မေးခွန်းတွေသူတို့ခေတ်မှာဒါခေတ်စားနေတဲ့မေးခွန်းတွေသူမေးလိုက်တာဘာမေးတော့ဆိုကိဉ္စုခောဘောဂရမတယံကတံဒုက္ခံဒုက္ခကိုလှုပ်သူဟာကိုယ်တိုင်ပဲလား။ဟောဒုက္ခကိုဖန်တီးသူဟာမိမိကိုယ်တိုင်ပဲလား။ဒုက္ခတယံကတံဒုက္ခတယံဆိုတာမိမိကိုယ်တိုင်ကတံကလှုပ်တာ။ဒုက္ခကိုဖန်တီးသူဟာမိမိကိုယ်တိုင်လား။မေကုန်တစ်ခုနော်။မြတ်စွာဘုရားအဲ့ဒီမိကုံးကိုဘလို့ဖြေလိုက်တော့ဆိုမာဟေဝံကတ္တဝါမဟုတ်ဘူးလို့ပြောတာဒီလိုပဲပြောနေမင်းပြောတာမဟုတ်ဘူးဒုက္ခကိုကိုယ်တိုင်လှုပ်တာဆိုရပြဆိုရမဟုတ်ဘူးနိုးလို့ပြောတာပါပဲမာဖြေလိုက်တာဒုက္ခကိုကိုယ်တိုင်လှုပ်တာလားမဟေဝံဒီတိုင်းမဟုတ်ဘူးကိုယ်တိုင်းလှုပ်တဲ့ဆိုတာမဟုတ်ဘူးကိုယ်တိုင်းဖန်တီးတဲ့ဆိုတာမဟုတ်ဘူးဒီမေကောအဲ့တော့အဲ့လောက်နဲ့နားလဲဖို့တော့မလွယ်သေးဘူးနော်နောက်မြတ်နောက်တကသူကထပ်ပြီးတော့မေးတယ်ကိုယ်တိုင်းလှုပ်တာမဟုတ်ဘူးဆိုရင်ဒီလိုဆိုရင်ပရံကတံဒုက္ခဒုက္ခကိုတခြားသူတယောက်ကဖန်တီးတာလားခန္ဓာဒုက္ခကိုကိုယ်တိုင်ဖန်တီးတာလားအခုဒုတိယမေကောဒုက္ခကိုတခြားသူတယောက်ကဖန်တီးတာလားယေဆောဗျာမဟုတ်ဘူးဒီလိုမဟုတ်ဘူးကိုယ်တိုင်လှုပ်ထလဲကိုယ်တိုင်ဖန်တီးတာလည်းမဟုတ်ဘူးတခြားသူတယောက်ကဖန်တီးတာလည်းမဟုတ်ဘူးဒီဒုက္ခဆိုတော့သူကဆက်မေးတယ်တယံကတင်္ဆပရံကတင်္ဆဒုက္ခဒါဖြစ်ရင်အချို့တဝက်ကိုကိုယ်တိုင်ဖန်နေပြီအချို့တဝက်ကိုတခြားလူတယောက်ကဖန်နေတာလားတခြားသူတယောက်ကဖန်နေတာလားအဲ့ဒါလည်းမဟုတ်ဘူးတဲ့အဲ့ဆိုပြန်မဟုတ်ဘူးလို့ညံ့တယ်နောက်နံပါတ်၄ကျတော့အဲ့ဒါဆိုလို့ရှိရင်အတယံကာရံအပရံကာရံဒိဋ္ဌသမုပ္ပန္နံဒုက္ခအတယံကာရဆိုတယံကာရကကိုယ်တိုင်လောက်တယ်အဲ့တော့ဒုက္ခဆိုတာကိုယ်တိုင်လှုပ်ထလည်းမဟုတ်ဘူးသူများလှုပ်ထလည်းမဟုတ်ဘူးကိုယ်တိုင်ဖန်တီးတာလည်းမဟုတ်ဘူးသူများဖန်တီးတာလည်းမဟုတ်ဘူးအဒိဋ္ဌသဘုတ်ပါဏသူဖြစ်ချင်လို့ဖြစ်လာတာလားလေးနဲ့မှမေးကုန်မေးလိုက်တာအဲ့တော့ဒီမေးကုန်နေရသူတော့မေးနေချာပဲအယူဝါဒတွေမှာအများအားအဲ့တိုင်ပဲဒါဝဝဲသူတော့အေးကုန်ရှာနေတာဒုက္ခကိုကိုယ်တိုင်ဖန်တီးတာလားဒုက္ခကိုသူတစ်ပါးကဖန်တီးတာလားဒုက္ခကိုကိုယ်တိုင်တချို့သူတစ်ပါးတချို့ဖန်တီးတာလားဒုက္ခကိုကိုယ်တိုင်ဖန်ကိုယ်တိုင်ဖန်တီးတာလည်းမဟုတ်ဘူးသူများဖန်တီးတာလည်းမဟုတ်ဘူးသူ့ဘာသူအကြောင်းမဲ့ဖြစ်ချင်လို့ဖြစ်လာတာလားအဲ့ဒီမေးကုန်မေးလိုက်တာနော်
မေးလိုက်တော့မြတ်စွာဘုရားကဒီလိုလည်းမဟုတ်ဘူးဒီလိုလည်းမဟုတ်ဘူးအကုန်လုံးညင်းညင်းလိုက်တယ်အဲ့တော့ဒုက္ခဆိုတာတော့ရှိနေတယ်ဒုက္ခကိုဘယ်သူလှုပ်ထားတော့ဆိုတာသိချင်တာ तू ကဒုက္ခဆိုတာတော့ရှိနေတယ်အဲ့ဒုက္ခကဘယ်သူလှုပ်ထားလဲနော်ကိုလှုပ်ထားလားသူလှုပ်ထားလားကိုတဝဲသူတဝဲလားသို့မဟုတ်ကိုယ်လည်းမလုပ်ဘူး तू လည်းမလုပ်ဘူး तू ဖြစ်ချင်လို့ဖြစ်လာတာလားဒီ၄ချက်ပဲเนาะအဲ့တော့မြတ်စွာဘုရား၄ချက်လို့ညင်းလိုက်တယ်ညင်းလိုက်တော့ तू ကထပ်မိတယ်ကိဉ္စုခောဘောဂောရမနတ္ထိဒုက္ခရှင်ဂောရမဒါဆိုဒုက္ခမရှိဘူးလားဒုက္ခကဘယ်သူမှလောက်တာမဟုတ်ဘူးဆိုတော့ဒီလိုဆိုရင်ဒုက္ခမရှိဘူးလားဒုက္ခတော့ရှိနေတာဒုက္ခမရှိဘူးလားလို့ဆိုတော့နတ်ခောကတ္တဝနတ္ထိဒုက္ခအထိခောကတ္တဝဒုက္ခကတ္တဝဒုက္ခမရှိဘူးမဟုတ်ဘူးဒုက္ခရှိတယ်အဲ့ဒါကြတော့မရှိဘူးမဟုတ်ရှိတယ်လို့ဖြေဒုက္ခမရှိဘူးမဟုတ်ရှိတယ်တေနဟိဘုံဂောရမောဒုက္ခနာသနာတိနပတတိဒါဆိုရင်အရှင်ဂောရမဟာဒုက္ခကိုမသိဘူးဒုက္ခကိုမမြင်ဘူးလားကောနသူ့အဖြေရေရသူကဒုက္ခဒုက္ခရှိတယ်ဆိုတော့ဒါဖြင့်ရှင်ဂေါရမရှိတဲ့ဒုက္ခကိုရှင်ဂေါရမမမြင်ဘူးလားမသိဘူးလားတဲ့ထပ်ပြီးတော့မေးတဲ့အခါနာခွာဟံကတ္တဝဒုက္ခနာသနာမိနပတ္တမိသာနာမိခွာဟံကတ္တဝဒုက္ခပတ္တမိခွာဟံကတ္တဝဒုက္ခအာဟာဒုက္ခကိုအမြင်တာမဟုတ်မသိတာမဟုတ်ဘူးမမြင်တာမဟုတ်ဘူးငါဟာဒုက္ခကိုမြင်လည်းမြင်တယ်သိလည်းသိတယ်သိလည်းသိတယ်မြင်လည်းမြင်တယ်အဲ့ဒီမှာ तू နားမလဲတော့နော်တော့ဘယ်သူမှမလုပ်ဖက်နဲ့ဒုက္ခဘယ်လိုရောက်နေလဲသူတွေးမှာပေါ့သူတို့ကအကြောင်းရှာတာဟုတ်ကိုလှုပ်တာလည်းမဟုတ်ဘူးသူလှုပ်တာလည်းမဟုတ်ဘူးကိုတဝဲသူတဝဲလည်းမဟုတ်ဘူးကိုလည်းမလှုပ်သူလည်းမလှုပ်သူကသူဖြစ်တယ်တခုတော့ဖြစ်ရမယ်ဒုက္ခရှိနေဒီဒုက္ခဘာလို့ဖန်တီးတာဥပမာပြက်လုံးတစ်ခုပေါ်လာတယ်အဲ့ဒီပြက်လုံးကဘာလို့အော်တာဘာလို့လဲတီထွင်သူကဘာလို့လဲဒါရှေ့ရမှာလေအပြက်လုံးတော့ရှိတယ်ပြက်လုံးထုတ်တဲ့လူမရှိဘူးလားဘယ်သူပြက်တာလဲဆိုတော့အဲ့တော့လုံးတဲ့လူရှာမတွေ့ဘူးဖြစ်နေကွာပြက်လုံးကရှိတယ်အခုလည်းပဲဒုက္ခကတော့မြတ်စွာဘုရားရှိတယ်လုံးသူကြတော့လုံးသူအကြောင်းပဲဖြစ်တယ်ဆိုလည်းမဟုတ်ဘူးလုံးသူမရှိဘူးဆိုရင်အကြောင်းပဲဖြစ်တာဖြစ်ရမယ်ဟုတ်တယ်မလားအကြောင်းပဲဖြစ်တာဖြစ်ရကိုလုံးတာလည်းမဟုတ်ဘူးသူလုံးတာလည်းမဟုတ်ဘူးနော်ကိုတဝဲသူတဝဲလောက်တာလည်းမဟုတ်ဘူးအကြောင်းပဲဖြစ်လာတာလေဟိုသို့ဆိုအကြောင်းတော့ရှိရမယ်ဆိုတော့အကြောင်းပဲဖြစ်လာတာလေဖြစ်တာလားဆိုတော့လည်းမဟုတ်ဘူးသူကသူဖြစ်တာလားလို့ဆိုတော့လည်းမဟုတ်ဘူးပြောတယ်ဒါပေမဲ့ဒုက္ခရှိနေတယ်ဒုက္ခရှိနေတယ်အဲ့တော့ဒုက္ခရှိလို့ရှင်ကိုလှုပ်ထိုင်ရင်လည်းဖြစ်ရမယ်သူလှုပ်ထိုင်ရင်လည်းဖြစ်ရမယ်ကိုတဝဲသူတဝဲလှုပ်ထိုင်ရင်လည်းဖြစ်မယ်သူကသူဖြစ်ချင်လို့ဖြစ်လာတာလည်းဖြစ်ရမယ်တခုအဲ့ဒီ၄ချက်လုံးကိုညှင်းဆို့ထားတဲ့အခါကျတော့အကြောင်းနဲ့ပတ်သက်တာဘာမှမရှိတော့အကြောင်းရှိတာလည်းမဟုတ်ဘူးအကြောင်းမရှိဘူးလည်းမဟုတ်ဘူးဖြစ်သွားတယ်အဲ့ဒီမှာရှင်ကောရမဒုက္ခကိုမသိဘူးလားမမြင်ဘူးလားသိတယ်မြင်တယ်ဒုက္ခမရှိဘူးလားရှိတယ်ဒါပြင်ကိုတော့မမြင်ဘူးလားမြင်တယ်မသိဘူးလားသိတယ်အဲ့ဒီမှာအစိလကသဘာဝသူကနားမလဲတော့ရှင်ကောရမဟာတဲ့ဒုက္ခကိုကိုယ်တိုင်လှုပ်ထလာပြီးတော့လည်းပဲမဟုတ်ဘူးပြောတယ်ဒါဖြင့်သူများလှုပ်ထလာလို့မေးတဲ့အခါကျတော့လည်းမဟုတ်ဘူးပြောပြန်တယ်ဒါဖြင့်ကိုတဝဲသူတဝဲလှုပ်ထလာလို့မေးပြန်တော့လည်းမဟုတ်ဘူးပြောတယ်ဒါဖြင့်ဒုက္ခဟာသူ့အတူဖြစ်လာတာလားလို့မေးတော့လည်းမဟုတ်ဘူးပြောပြန်တယ်ဒါဖြင့်ဒုက္ခဆိုတာမရှိဘူးလားလို့မေးတော့ရှိတယ်လို့ပြောပြန်တယ်။နော်။
ရှိရတဲ့ဆိုရင်ရှင်ဂေါရမကအကြောင်းမပြောတော့ရှင်ဂေါရမဒုက္ခကိုမသိဘူးလားမမြင်ဘူးလားလို့မေးပြန်တော့မသိဘူးမမြင်ဘူးမဟုတ်ဘူးငါသိတယ်ငါမြင်တယ်လို့ပြောတယ်အာစိတ်ကတုစမေဘန္ဒီဘဂဝါချီဒီကြတော့သူကလေးလေးစားစားခေါ်တော့တာသူနားမလဲတော့ဘူးသူတို့အဖြေတွေနဲ့မကြိုက်တာနားမလဲဘူးသူမေးခွန်းနေရဒီမေးခွန်းနေရယုံနာပဲလှက်ပတ်မေးနေကြတာသူတို့အဲ့ဒီကြတော့အာစိတ်ကတုမေဘန္ဒီပခဝါဖြစ်သွားမြတ်စွာဘုရားပေါ်မှာတလေးတစားဖြစ်သွားတယ်ပထမဆုံးကတော့ဘုံကောရမရှင်ကောရမအစသူတို့ကသုံးနေကြစကားလုံးနေအခုမြတ်စွာဘုရားကဖြေလိုက်တဲ့အခါသူဘလို့မှနားမလဲတော့ဘုရားရှင်ပြမှာသူနားလဲပါကိုအဲ့ဒါကြောင့်မလို့သူနားမလဲတော့ဒီအတွက်ကြောင့်အာစိတ်ကတုမေဘန္ဒီပခဝါဒုက္ခသာဆိုလို့ရှင်အရှင်ဖရာတဲ့ဒုက္ခကိုတပည့်တော်ညွန့်ကြပြပါတဲ့ဒုက္ခအကြောင်းကိုရှင်းပြပါသိအောင်သူနားလဲအောင်ရှင်းပြပေးပါအဲ့ဒီမှာမြတ်စွာဘုရားရှင်းပြတာသောကရောတိသောပဋိသင်္ဝေဒေတိတိခောကတ္တဝါအာရိတောတတောတယံကတံဒုက္ခံတိဣတိဝရံသတ္တတံဧတံပရိတိအဲ့တော့အဓိပ္ပာယ်လေးကိုပြောပြမယ်သောကရောတိသောပဋိသင်္ဝေတယတိဆိုရဲဒုက္ခကိုလှုပ်တာဆိုရင်ကိုခံစားရတယ်တယံကတံလို့ပြောလိုက်လို့ရှင်ကိုလှုပ်ရင်ကိုခံရတယ်ဆိုတဲ့အဓိပ္ပာယ်ရောက်တယ်ကိုလှုပ်တာကိုခံနေရတယ်ဆိုအတိပဲရောက်တယ်အဲ့ဒါကြောင့်မို့လှုပ်သူသည်ခံသူပဲဖြစ်တယ်လို့ဆိုလို့ရှိရင်နဲ့တယံကတံဒုက္ခဒုက္ခကိုကိုယ်တိုင်ဖန်တီးတယ်လို့ကိုယ်တိုင်လှုပ်တယ်ကိုယ်တိုင်ဖန်တီးတယ်လို့ပြောလို့ရှိရင်လှုပ်သူကလည်းရှိနေတယ်ဒုက္ခကလည်းရှိနေတယ်နော်အဲ့ဒါတတ္တတဝါရပဲတဲ့လုံသူဟာရှိနေလို့ခံရတာလေလုံသူနဲ့ခံသူဟာတူတယ်ဆိုလို့ရှိရင်အဲ့ဒါထာဝရရှိနေလို့သာသူကလုံသူနဲ့ခံသူကတကယ်အဲ့တော့ဒုက္ခဆိုတာအခုလို့အခုခံရတာလည်းမဟုတ်ဘူးလေတချို့ဒုက္ခတွေကအခုလို့အခုခံရတာမှာမဟုတ်ဘူးအဲ့တော့သောကရောတိသောပတုလုံသူသည်ဖြင့်ခံစားရသူလို့ပြောလို့ရှိရင်တယံဒုက္ခလို့ပြောတာအတူတူပဲကိုယ်တိုင်လှုပ်တာလှုပ်သူသည်ခံသူဖြစ်တယ်ဆိုအဲ့တော့ကိုဒုက္ခကိုယ်ပဲလှုပ်တယ်ဆိုတဲ့အိပဲရတယ်ကိုယ်ပဲလှုပ်တယ်လို့ပြောလို့ရှိရင်ထာဝရမြဲနေမှသာကိုယ်လှုပ်တာကိုယ်ခံရမှာသူဆိုလို့လေအဲ့တော့ဒီချက်ကနားလေဖို့ခက်သွားမယ်နော်နားလေဖို့ခက်သွားဒါတတ္တဝါရနဲ့ပတ်သက်ပြီးတော့ပြောတာသူတို့ကတဘာဝတရားရဲ့အမြဲမှုကိုမသိပဲနဲ့ကာရကဝိရကပြုလုပ်သူရှိတယ်ခံစားရသူရှိတယ်အဲ့ဒီပြုလုပ်သည်ဖြင့်လင်ခံစားသူဆိုလိုတာကဥပမာပဲပြောမယ်ဆိုလို့ရှိရင်မျက်စိကျိန်းနာဆိုတော့ဒီတရားတစ်ခုအနေနဲ့ပြောရမယ်ဆိုလို့ရှင်တော့ပြုလို့သူနဲ့ခံစားသူအဲ့တော့မျက်စိကျိန်းနေဆိုလို့ရှိရင်ကိုလှုပ်လို့ကျိန်းတာကိုဆိုတော့ဘယ်သူကိုပြောတာတုံးဆိုသူတို့ကတဘာဝတရားကိုကြော်လွန်ပြီးတော့အတ္တဆိုတဲ့ပြုလို့သူတစ်ခုရှိတယ်ဆိုတာလေးကိုသူတို့အတ္တဆိုတာရှိတယ်လို့ရှုံချီထားတယ်သူတို့။ဟောဆိုပါစို့ငါသည်မျက်စိဖြင့်အစင်းကိုမြင်ရတယ်ဆိုအချိန်မှကြည့်လိုက်မျက်စိဖြင့်အစင်းကိုမြင်ရတယ်ဆိုမြင်သူဘယ်သူလဲဆိုငါသည်အဲ့ဒီငါကဘယ်သူလဲလိုက်ရှာကြည့်လိုက်ငါဆိုတာဘယ်သူလဲ
အဲ့ငါကိုတွေးအောင်ရှာနိုင်လို့ရှိရင်ဒါသူတို့ကအဲ့ဒီငါပြဿနာပဲအဓိကတော့အဲ့ဒါကိုအတ္တလို့ခေါ်တာအဲ့တော့မြတ်စွာဘုရားဟောလို့တာကမြင်သူဟာစိတ်ကမြင်တာမျက်စိနဲ့စိတ်ကမြင်တာသက္ခုနာရူပံပတ္တိအဲ့မှာကတ္တာမပါဘူးသက္ခုနာမျက်စိဖြင့်ရူပံဆင်းကိုပတ္တိမြင်ဤဘသူမြင်တာတော့ဆိုလို့ရှင်သက္ခုဝိညာဏသက္ခုဝိညာဉ်စိတ်သည်သက္ခုနာမျက်စိဖြင့်ရူပံဆင်းကိုပတ္တိမြင်ဖျားရဲ့လို့ကြဆိုသက္ခုဝိညာဉ်စိတ်ပဲမြင်တာအဲ့တော့အရသုံးနဲ့ပြောမှဆိုရင်ငါမြင်တယ်အဲ့ဒီငါဟာဘသူလဲလို့မြင်စိတ်ပဲစိတ်မှတော့ငါလို့ခေါ်ကြမှာမရှိတာနော်မြင်သိစိတ်တွေစိတ်ကပဲမြင်တာအတိချတွေးမှသဘောပေါက်ကောင်းပါမယ်အဲ့ဒါငါဆိုတာဘုသူ့ကိုပြောတာလေငါမြင်တယ်ငါဟာဆိုရင်လည်းဘုသူ့ကိုပြောတာလေတကယ်တော့သဘောဝတရားတသက်သာဖြစ်တယ်သူကသဘောဝတရားတသက်ပဲဖြစ်တယ်မြင်တယ်ဆိုတဲ့ကိစ္စမှာမျက်စိကောင်းတယ်မျက်စိကကောင်းတယ်အဲ့ဒီကောင်းတဲ့မျက်စိကိုမျက်စိမှာအဆင့်အာယုံလေးလာပေါ်တယ်လာပေါ်တဲ့အခါမှာမြင်သိစိတ်ပေါ်လာတယ်အဲ့ဒီမြင်သိစိတ်လေးပေါ်လာလို့မြင်တယ်ဆိုတာဖြစ်လာတယ်အဲ့တော့မျက်စိရဲ့အဆင့်အာယုံရဲ့မြင်သိစိတ်ရဲ့သုံးခုပေါင်းမှငါဆိုမြင်တယ်ဆိုတာဖြစ်တာဟုတ်အဲ့ဒီမှာဘယ်သူကိုငါခေါ်မလဲကောစင်သားကြီးမျက်စိကမျက်စိပဲငါမဟုတ်ဘူးသူတစ်ခုတည်းလည်းမမြင်ဘူးအဆင်အယုံကလည်းအဆင်အယုံရုပ်တရားပဲသူတစ်ခုတည်းလည်းမမြင်ဘူးမြင်သိစိတ်ကလည်းပဲခုမှပေါ်လာတာမျက်စိနဲ့အဆင်အယုံကိုကြည့်ပြီးပေါ်တာမျက်စိနဲ့အဆင်အယုံမဆုံးသမျှသူ့မှာပေါ်ဘူးသူကလည်းမျက်စိနဲ့အဆင်အယုံဆုံးပြီးခြင်းကိုအကြောင်းပြုပြီးသူ့ပေါ်လာတာအဲ့တော့အဲ့ဒါဘသူ့ကိုငါလို့ခေါ်မှလဲအဲ့မသိတွေ့တော့ဒီတရားသုံးခုဖြစ်တာပဲအဲ့ဒါကိုသဘောပေါက်မှဒီဟာနားလဲမှာနော်ငါဆိုတာမရှိဘူးဒီထဲမှာသူဆိုတာလည်းမရှိဘူးသူမြင်နေဆိုတော့အဲ့ဒီသူဆိုတာလည်းမရှိဘူးသူဆိုတာဘာသူပြောတာငါဆိုတာရောဘာသူပြောတာတော့ဆိုအဲ့တော့မြင်သိစိတ်ကလေးကမြင်တယ်လို့ပဲပြောအဲ့ဒီပဲငါမရှိဘူးကားတစီလမ်းပေါ်မှာပြေးနေတယ်ဆို။အဲ့ဒီကားတစီပြေးနေတာအကြောင်းတရားတွေပေါင်းလို့ပြေးတာ။ဒရိုင်ဘာကသူ့မောင်းလာတယ်လို့ပြောတယ်။သူကစတီယာရင်မဲ့ကင်တာလေ။လဲအောင်ကသူ့လုံးတာမဟုတ်ဘူး။သူကဆက်ပဲနှုတ်ပေးတာ။နော်။သူ့လုံးနိုင်တာကတခုပဲရှိတယ်။သူ့လုံးတာဘာလို့ဆိုဒရိုင်ပေးမယ်။မောင်းနေဆိုတဲ့ခေတ်ဆာသူသွားလို့တဲ့နေရာမောင်းတာပဲရှိတယ်။ဒါပေမဲ့ဖိန်းကလဲတာ။ဖိန်းကဘာကြောင့်လဲတာ။အင်ဂျင်ဘာဝကြောင့်လဲတာ။အင်ဂျင်ဘာဝပဲအရာပက်ထရိုလို့ဘယ်ကနေစလာပက်ထရီလို့အဲ့ဒါစွမ်းအားတွေဖြစ်လာပြီးတော့အလုံးအကြောင်းတွေစုပေါင်းလိုက်လို့ဖြစ်တာ။အဲ့ဒီထင်မဲ့တရားဆိုတာမရှိဘူး။အာဒရိုင်းဘာကမောင်းတာပါလို့ပြောလို့ရှိရင်ပိန်တပိန်ချွတ်ထားမယ်ဓာတ်ဆီထည့်မပေးဘူးကြိုးတစ်ချောင်းဖြုတ်လိုက်ပဲဘက်ထရီဒေါင်းလိုက်မယ်အင်ဂျင်နှုတ်မရအောင်လုပ်ထားမယ်ဒရိုင်ဘာပါတတ်နိုင်တယ်သူမောင်းတာမဟုတ်အလုံးအကြောင်းကြီးညွှန်းမှဖြစ်တာလေအဲ့ဒါဘောကိုပြောတာပေါင်းလိုက်တဲ့အခါမှာအင်နာဂျီဖြစ်တာခွဲထားရင်အင်နာဂျီဆိုမရဘူးသို့တော့အဲ့ဒီအင်နာဂျီတရားလေးမှာသူကပြုတ်လို့သူဆိုတာလေးကိုလာထဲလိုက်တာအတ္တဆိုတာလေးငါဆိုတာလေးထဲထားတာသို့မဟုတ်ပြုတ်လို့သူတယောက်ယောက်ဖြစ်နေတယ်အဲ့ဒီမိခွန်းလေးကိုမေးနေတာတော့အဲ့တော့မြတ်စွာဘုရားအနေနဲ့ဘယ်လိုဖြေဖြေလို့မရမဟုတ်ဘူးဒါတယံကတံတယံဆိုတာဘယ်သူတော့လောက်သူကိုယ်တိုင်သူလောက်တာလားသူလောက်တာမဟုတ်ဘူးတယောက်ထဲမှာမဟုတ်တာပေါင်းလို့ဖြစ်တာလေမျက်စိနဲ့အဆင်အာယုံနဲ့ပြန်ဒီစိတ်နဲ့သုံးခုဆုံးလိုက်မှပြင်းနေစွာဖြစ်တာလေအဲ့တော့ဘာသူလှုပ်တာလဲမျက်စိကလှုပ်တာလို့ပြောရင်လည်းမရဘူးအဆင်အာကလှုပ်တာလို့လည်းပြောလို့မရဘူးစိတ်ကလှုပ်တာလို့လည်းပြောလို့မရဘူးသုံးခုဆုံးမှဖြစ်တာလေ
ไอ้ต้องสูงเนี่ยป้องกูตะยันกูไหนลุเด้อซะบะตุแลဖြစ်ตัวยอเอไรเนี่ยปะเตยตรุจารออัตตะสว่าเลียวผันนิทาเลยงาสว่าเลียวผันนิทาเลยที่จาได้มาญัสสิเยအစင်အာယုံရဲ့မြင့်သိစိတ်ရဲ့ခြားထဲမှာငါစွာလေးရှိနေတယ်။အဲ့ဒီငါကိုအဲ့ဒီငါလေးရဲ့လောက်တာလို့ဆိုတဲ့သူ့စွာလေးရှိနေတယ်။တရားလေးရှိနေတယ်အဲ့ဒါအဲ့ဒီလိုတော့အဲ့တော့မြတ်စွာဘုရားအဲ့လိုဆိုလို့ရှိရင်သောကရောတိသောပဋိသန္ဝေထိတ်တိသောပဋိသန္ဝေဒယတိသူ့လုံးပြီသူပဲခံရတဲ့ဆိုလို့ရှိရင်အဲ့ဒီ तू ဆိုတဲ့ဟာကြီးကမြဲမနေဘူးလားလောက်တာလည်း तू ပဲခံရတာလည်း तू ပဲဆိုရင် तू တယောက်တည်းပဲအဲ့ဒါဆိုလို့ရှိရင် तू ကစကြတဲ့ကတယံကတံဒုက္ခံဆိုတာလောက် तू ပဲခန္ဓာခံ तू ပဲဖြစ်တယ်လို့ဆိုလို့ရှိရင်ဒါတတတဝါရပဲထာဝရမြဲတယ်ဆိုတဲ့အိပဲရောက်သွားတယ်မြဲတယ်ဆိုတဲ့တတတဝါရအယူဆဖြစ်တယ်တဲ့အညောကရောတိအညောပရိသံဝေရတိလောသူကတယောက်ခန္သူကတယောက်အဲ့လိုပြောပြန်လို့ရှိရင်လောသူကမရှိဘူးခန္သူကတယောက်ဆိုတော့အဲ့တော့အဲ့လိုပြောပြန်တော့ဥစ္စေရဝါဒဖြစ်သွားပြန်တယ်။ဟောအမြဲဘူးလောတုံးကတော့ရှိတယ်ခန္ဓာခါသူမရှိတော့တခြားလူတယောက်ကခံရတယ်ဖြစ်တယ်အဲ့တော့တခြားသူတယောက်ကလုတ်ပြီးတခြားသူတယောက်ကခံနေဆိုလို့ရှိရင်တဲ့ဝေဒနာနှိပ်စက်နေတဲ့ပုဂ္ဂိုလ်တယောက်ရဲ့ခံစားချက်ဟာပရံကတံသူများလုတ်လို့ခံရတယ်ဆိုတဲ့အဓိပ္ပာယ်မျိုးပြောမယ်ဆိုရင်ဒါဥစ္စေရဝါဒပဲဖြစ်နေတယ်လုတ်သူမရှိတော့မှခံရတယ်ဆိုတော့လုတ်သူကလုတ်ပြီးပြီးသွားပြီခံသူကတခြားတယောက်ခံရတာဖြစ်နေနောက်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကိုလုတ်တာဆိုလို့ရှင်ကိုကဖန်ဆင်းရှင်ကကိုပဲဖြစ်တယ်ခန္ဓာကလည်းကိုပဲဖြစ်တယ်ပရံကတံဆိုတော့လုတ်သူကအခုခေတ်ယုံကြည်တဲ့လူဘုရားသခင်ကဖန်ဆင်းတယ်ဆိုလို့ရှင်ဖန်ဆင်းသူကဘုရားသခင်ခန္ဓာတူကဖန်ဆင်းခံရတဲ့လူကခံတာအဲ့တော့လုတ်သူကတခြားခန္ဓာသူကတခြားဖြစ်သွားခံရတဲ့လူကတခြားဖြစ်ရှိတယ်ကမမြဲဘူးဆိုတာကိုခံရတဲ့သူကမမြဲဘူးဆိုတာအတိတ်ပဲကိုဖော်ပြတာဖြစ်တယ်ပေါ့ဥစ္စေရဝါရပဲရောက်တယ်တဲ့ထားကြောင့်ဟိုမြတ်စွာဘုရားကဥစ္စေရနဲ့တတ္တရနဲ့ဥစ္စေရဒီဟာနှစ်ခုကိုရှောင်ပြီးတော့အလဲဘဟုကနေပြီးတော့ငါဟောတာဆိုလိုတာကကာရကဝိရကဆိုမရှိဘူးအကြောင်းနဲ့အကျိုးပဲရှိတယ်နော်ပြုတ်လို့သူဆိုတာမရှိဘူး။နော်ပြုတ်လို့သူတတ္တဝါဆိုတာမရှိဘူး။ပြုတ်လို့တဲ့ငါဆိုတာလည်းမရှိဘူး။ပြုတ်လို့တဲ့သူတော်ဟာဆိုတာလည်းမရှိဘူး။ခံစားသူငါဆိုတာလည်းမရှိဘူး။ခံစားသူတခြားလူဆိုတာလည်းမရှိဘူး။ဆိုလိုတာကဒီတတ္တဝါဆိုတာကိုလုံးဝညင်ပယ်လိုက်ပြီးတော့အကြောင်းတရားဖြစ်ပေါ်မှုနဲ့အကျိုးတရားဖြစ်ပေါ်လာမှုဒီတစ်ခုဟောတယ်မြတ်စွာဘုရား။အဲ့ဒါကြောင့်မို့တတ္တရအစွန်းလည်းမရောက်ဥစ္စေရအစွန်းလည်းမရောက်ဘူးဆိုပြီးတော့ယသဗျာပါဟောလိုက်တော့ဆိုသူလုံးပြီးသူခံရတဲ့ဆိုရင်ဒါတတ္တရဝါရဖြစ်နေတယ်အဲလုံးသူကတခြားခံသူကတခြားဆိုရင်ဥစ္စေရဝါရဖြစ်နေတယ်မမြဲဘူးဆိုတဲ့အတခုဖြစ်နေတယ်ဟိုကျတော့ထာဝရဆိုတဲ့အဓိပ္ပာယ်ရောက်တယ်ဒီကျတော့ထာဝရမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ရောက်တယ်စကားတစ်ခုကဆန့်ကျင်နေတယ်ဒါကြောင့်မို့အဲ့ဒီနှစ်ခုလုံးကိုမချင်းကတ်တော့ပဲအဲ့ဒီနှစ်ခုလုံးကိုရှောင်လိုက်ပြီးတော့ရသဗျာကလုံးသူဆိုတာမရှိဘူးဆိုပြီးပရိသတ်ဘုရားနဲ့ဟောလိုက်တာပရိသတ်ဘုရားနဲ့ဟောတဲ့ကလူဆိုတာမပါတော့အဝိဇ္ဇာပစ္ဆယသင်္ခါရလုံးတဲ့နာနဲ့မလုံးတဲ့နဲ့လုံးတဲ့မှန်လုံးတဲ့နာမလုံးတဲ့နာမသိတဲ့အဝိဇ္ဇာအကြောင်းအဝိဇ္ဇာဆိုတဲ့အကြောင်းတရားအကြောင်းလုံးမိလုံးရလုံးမိခြင်းဆိုတဲ့သင်္ခါရကတရားတွေဖြစ်တယ်အဲ့ဒီသင်္ခါရဆိုတဲ့ကံတရားတွေဖြစ်လာတဲ့အခါမှာဝိညာဉ်ဆိုတဲ့ပရိသေရမျိုးစေ့ကြတယ်ဝိညာဉ်ဆိုတဲ့ပရိသေရမျိုးစေ့ကြတဲ့အခါကျတော့မျိုးစေ့ကနေအပင်နေပေါက်လာသလိုမျိုးစေ့ကနေပြီးတော့အပင်ပေါက်သလိုဝိညာဉ်ကနေနတ်နေရုပ်တွေပွားလာတယ်န
ဝိညာဉ်လေးခြေခံပြီးတော့နာနေယုတ်ဒီဖြစ်လာတယ်အဲ့ဒီနာနေယုတ်ဒီထဲမှာမျက်စိနာနာလက်ရကာယပနာဆိုတာအာယရဏတွေပါလာတယ်တာလာယရဏအဲ့ဒီအာယရဏတွေပါလာတဲ့အခါပြစ်ပကအာယုတွေနဲ့ဆက်သွယ်မှုဖတ်တာဆိုတာဖြစ်လာတယ်ဆက်သွယ်လာတဲ့အခါစိတ်ခံစားချက်ဝေဒနာဖြစ်လာတယ်စိတ်ခံစားချက်ဝေဒနာဖြစ်တဲ့အခါမှာလှူချင်းတောင်းတတဲ့တဏှာတွေဖြစ်လာတယ်တို့ချင်းတောင်းတတဲ့တဏှာဖြစ်လာလို့ရှင်ဆွဲလန်းမှုတွေကြီးမားလာတယ်ဆွဲလန်းမှုတွေကြီးမားလာသည့်အတွက်ကြောင့်ဘဝတည်မြဲဖို့အတွက်ချိုးစားလာပြန်တယ်ကောင်းတာမကောင်းတာတွေချိုးစားလာပြန်တယ်ချိုးစားလာသည့်အတွက်ကြောင့်ဘဝတစ်ခုကိုရပြန်တယ်ရှားသည့်အတွက်ကြောင့်မွေးဖွားရလာသည့်အတွက်ကြောင့်အိုရာဖြစ်လာတယ်သေတာဖြစ်တယ်ထီကြတဲ့အာစိတ်တော့ကရောက်တာတို့ငိုရတာတို့ကိုယ်ဆင်းရဲတာတို့စိတ်ဆင်းရဲတာတို့စိတ်ပင်ပန်းတာတို့ဒါတွေရောအကုန်လုံးဒီဒုက္ခတွေရဖြစ်လာတယ်အဲ့ဒီနီးနဲ့ဒုက္ခဆိုတာဖြစ်လာတာတဲ့ခုနလှုပ်သူသူ့လုံးလို့ဖြစ်တာလည်းမဟုတ်ဘူးငါလုံးလို့ဖြစ်တာလည်းမဟုတ်ငါသူဆိုတဲ့ကာရကမရှိဘူးခံစားသူဆိုတာလည်းမရှိဘူးအဲ့တော့တရားကြီးဟောလိုက်တဲ့အခါကျခံစားသူမရှိဘူးလေဘယ်သူကလှုပ်သူကဘယ်သူတော့ဆိုရင်ပုဂ္ဂိုလ်မဟုတ်တော့ဘူးအဝိဇ္ဇာအဝိဇ္ဇာကြောင့်သင်္ခါရဖြစ်တာသင်္ခါရကြောင့်ဝိညာဉ်ဖြစ်တာအဲ့တော့ဖြစ်လာတဲ့အရာတွေကအကြောင်းနဲ့အကျိုးပဲပြသွားတယ်မြတ်စွာဘုရားနောက်ဆုံးမှာအေဝမေတ္တကေဝလတ္တဒုက္ခခန္ဓာတသမှုရေဟောဒီအဲ့ဒီနီးနဲ့ဒုက္ခဆိုတာဖြစ်လာတာအကြောင်းလဲတခုတည်းမဟုတ်ဘူးအကြောင်းတွေဆက်အခုလို့ဆက်သွယ်ပြီးတော့ဖြစ်လာတာဆိုအဲ့ဒီထဲမှာလှုပ်သူဆိုတာမရှိဘူးခံသူဆိုတာလည်းမရှိဘူးသူ့လှုပ်တာငါလှုပ်တာလို့လည်းပြောစရာမရှိဘူးနော်သူဆိုတာတော့မပါဘူးအကြောင်းနဲ့အကျိုးပဲပြုလုပ်တယ်ဆိုတာအကြောင်းတရားဖြစ်ခြင်းကိုပြောတာခံစားခြင်းဆိုတာအကျိုးတရားပေါ်ခြင်းကိုပြောတာကမ္မတကာရကောနတ္ထိဝိပကတ္တသဝိရကောကံကိုပြုလုပ်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးဝိပကတ္တသဝိနောအကျိုးကိုခံစားသူဆိုတာလည်းမရှိဘူးတဲ့သုဒ္ဓဓမ္မပောတန္တိသဘာဝတရားတသက်သာဖြစ်တာဖြစ်တယ်။ဧဝိတံသမ္မတတနာအဲ့ဒါလို့မြင်မှသမ္မတတနာ right seeing right view right understanding ဖြစ်တယ်။မှမြင်နေစွာအဲ့ဒါမှာအဲ့တော့ပဋိစ္စသမုပ္ပါဒ်နဲ့ပဲမြတ်စွာဘုရားဖြည့်ပေးလိုက်တာ။အဲ့တော့ဖြည့်ပေးလိုက်တော့သူမေးတဲ့မေးခွန်း၄ခုစလုံးကိုဖြည့်ပြီးသားဖြစ်သွားတယ်။နော်ကိုလို့တာအချို့တွေ့လားသူလို့တာတွေ့လားသောမောသူကသူအကြောင်းမဲ့ဖြစ်တာလားဆိုအကြောင်းမဲ့မဟုတ်ဘူးနော်ကိုလို့ထားလည်းမဟုတ်ဘူးသူလို့ထားလည်းမဟုတ်ဘူးကိုဆိုတာခံစားသူကိုယ်တိုင်လို့ထားလားနော်အခံစားသူကိုယ်တိုင်ကလို့သူဖြစ်နေအဲ့ဒါပထမမေးခွန်းဒုတိယကတခြားလူကလို့ပြီးခံစားရလားနော်တခြားသူလို့ထားလားဆိုတော့လို့သူကတခြားခံစားသူကတခြားအဲ့တော့ဒီမေကွန်းလေးခက်ကဒီမစ္ဆာရေဒီနဲ့ပတ်သက်တဲ့မေကွန်းလေးပဲအဲ့ဒီမေကွန်းလေးကိုမြတ်စွာဘုရားကခုလိုပြိဿသုပ္ပတ်နဲ့ဖြည့်လိုက်တာအဲ့တော့ရှောင်လိုက်တာကြည့်လိုက်လေငါသူဆိုတာမရှိဘူးပုဂ္ဂိုလ်ဆိုတာမရှိဘူးဟောရည်အကြောင်းတရားအကြောင်းအကျိုးဖြစ်တာပဲရှိတယ်ဒါဘုရားဘာသာရဲ့ခံယူချက်ကအဲ့တိုင်းမထားအကြောင်းကြောင့်အကျိုးဖြစ်တာပဲရှိတယ်ဒီထဲမှာသရဝါမရှိဘူးဆိုတာကိုမှတ်ဖို့လိုတာပေါ့နော်လုတ်သူမရှိဘူးအဲ့တော့ဒုက္ခကိုပြုလို့သူဆိုတာမရှိဘူးဘယ်သူလုတ်တာလဲလို့မေးရင်အကြောင်းတရားဖြစ်တာအကျိုးတရားဖြစ်တာဒါပဲပြောအကြောင်းတရားကြောင့်အကျိုးဖြစ်တယ်ဆိုတော့အဲ့ဒီလိုဒုက္ခဟာဖြစ်လာတာအဲ့ဒီဒုက္ခတွေချုပ်ငြိမ်းသွားတာလည်းပဲအဝိဇ္ဇာချုပ်လို့ရှိရင်သင်္ခါရချုပ်သွားတယ်သင်္ခါရချုပ်ရင်ဝိညာဉ်ချုပ်တယ်ဝိညာဉ်ချုပ်ရင်နာယုတ်ချုပ်တယ်နာယုတ်ချုပ်လို့ရှိရင်အာရဏချုပ်တယ်အာရဏချုပ်ရင်ဖသဆိုမဖြစ်ဘူးဖသချုပ်တယ်ဖသချုပ်ရင်ဝေဒနာဝေဒနာချုပ်ရင်တဏှာချုပ်တယ်ဆိုအားလုံးကချုပ်သွားဆင်းရဲဒုက္ခတွေဆုံးသက်တာအဲ့ဒါအကြောင်းကလည်းဆင်းငယ်အကြောင်းတစ်ခုတည်းမဟုတ်ချုပ်သွားတဲ့အကျိုးတွေကလည်းဆင်းငယ်အဲ့ဒီနီးနဲ့ဒုက္ခဆိုတာဆုံးသက်သွားတယ်ဒုက္ခရှိတာကိုလည်းမြတ်စွာဘုရားဖော်ပြတယ်ဒုက္ခရဲ့အကြောင်းတရားကိုလည်းဖြေရှင်းလိုက်တယ်အဲ့လိုဖြစ်တော့ဒီအစိရကသဘောရဲ့နားလဲသွားတယ်အကြာသူသဘောပေါက်သွားပြီအဲ့တော့သဘောပေါက်သွားပြီတော့မြတ်စွာဘုရားစီသူယဟန်ပြုတ်ခွင့်တောင်းတယ်
သူသင်္ကန်းဘုရားစေဆိုမြတ်စွာဘုရားဗာမင်းရှိတော်ဆိုအညတိဋ္ဌိယတခြားဘာသာဝင်ပုဂ္ဂိုလ်ဟာရဟန်းဝတ်တင်နေဆိုလို့ရှိရင်တဲ့လေးလစောင့်ဆိုင်ပြီးတော့အကဲခတ်ခြင်းကိုခံရမယ်လေးလစောင့်ကြည့်တာခံရမယ်သူဟာတကယ်လိုလားရလားမလိုလားဘူးလားဆိုတာလေးလစောင့်ကြည့်ခံရမယ်အဲ့ဒီနောက်မှာရဟန်းတွေကချိန်နှက်ပြီးဆိုရင်တော့ရဟန်းဝတ်ပေးလိုက်မယ်ဒါပေမဲ့လို့လေးလသတ်မှတ်ထားပေမဲ့အပိစာမရပုဂ္ဂလဝိမတ္တတာဝိရိတာတဲ့ဒါပေမဲ့လို့တယောက်နဲ့တယောက်မတူဘူး꽌ပြားတယ်ဆိုတာကဒါလည်းပါတယ်လို့ဆိုတော့သူကစိတ်အားတက်စွာပဲဟောဘာသာကြားဖြစ်တဲ့ပုဂ္ဂိုလ်တယောက်ဟာအရှင်ဘုရားရဲ့သာသနာမှာယဟန်ခံခွင့်ရလို့လေးလစောင့်ဆိုင်ရမယ်ဆိုရင်နဲ့သူကလေးနှစ်စောင့်ဆိုင်ပါမယ်သူစန္ဒကြီးမဖို့ပြောပြလေးလာမဟုတ်ပါဘူးတဲ့လေးနှစ်ထီအောင်ဆောင်းဆိုင်ပါလေးနှစ်ကြောတဲ့အခါမှာသူ့ရဟန်းခံပေးပါသို့တော်မြတ်စွာဘုရားသူ့ရဲ့စိတ်ဆန္ဒတွေကိုကြည်ပြီးတော့ချက်ချင်းပဲရဟန်းတစ်ပါးကိုရဟန်းခံခံလိုက်တယ်ရဟန်းခံခဲ့လိုက်တော့မကြဘူးသူ့ရဟန်းဖြစ်ပြီးတော့တပါးတဲ့မြတ်စွာဘုရားရဲ့တရားဓမ္မနိလန်အတိုင်းကြည်ကြကြုတ်ကိုအထုတ်လိုက်တဲ့အခါမှာရဟန်းဖြစ်သွားတယ်ရှန်နာဖြစ်ပါတယ်ဒါကအစိလကတ္တဝါတုတ်ဆိုပြီးတော့အဲ့ဒီမှာပါတယ်နော်ပြိဿတဘုဘကိုရှင်းပြတယ်တုတ်ပဲဒါကြောင့်တရားချက်ကသူတော်စင်ပြိဿပေါင်းတို့အကြောင်းနဲ့အကျိုးရှုပ်တရားနဲ့တရားကလွဲပြီးတော့တခြားပြုလို့သူတို့ခံစားသူတို့ဆိုတာမရှိဘူးဆိုတာမိမိတို့သဘောကျလောက်သည်ထီအောင်အကျဉ်းချင်းထထဆင်ញင်သုံးသပ်ပြီးတော့ဝိပဿနာတရားပွားများအထုံးနိုင်မှသာလျှင်ဒီအစွဲတွေဟာပျောက်ကဲနိုင်မှဖြစ်တယ်။အဲ့လိုမဟုတ်ဘဲနဲ့ဝိပဿနာတရားဘလို့အထုံးနေနေငါဆိုရရှိနေသေးသမျှငါဟာရှိနေသေးသမျှတဏ္ဍိဋ္ဌိအစွဲရှိနေသေးသမျှဒီသောကပရိတိဝါဆိုတဲ့ဒုက္ခတွေနဲ့ကြုံနေကြရအောင်မှဖြစ်တယ်။အဲ့ဒါကိုဖြောင်းနိုင်အောင်ကြိုးစားပြီးတော့ငါဆိုရကိုပဲဟာကိုခေါ်တယ်သူဆိုတာပဲဟာကိုခေါ်တယ်ဒီကြားထဲမှာတတဝါဆိုတာပဲဟာလဲဆိုတာကိုစိတ်စိတ်ငုံငုအချိန်များရှူပြီးတော့ငါသူတစ်ပါးယောက်ျားမိမဆိုတာပျောက်ကင်းသွားပြီသဘာဝတရားတက်တက်တာဖြစ်တယ်ဆိုတာသိအောင်ကြိုးစားအထုံးနိုင်ကြပါစေကုန်သတည်းရှိစေချာအရှင်ဖေယားဖေယားတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိတည်ရန်ရှိတန်ရလျက်ဓမ္မသဖြင့်ဆင်ခြင်းပါပြုလုပ်ကြ၍အမတ္တဒါနဓမ္မဒါနတရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရှုသည်လေးမျက်စွာမမတ်သာသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတဘဝုထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှု၏ဖို့ပါကကိုအမိအဖာအဖို့ဖွာဆွေမျိုးညာတိတို့အားကုသိုလ်အမြဝေငှပါကုန်၏သာသနာတော်ဆောင်နာလောကဆောင်နာတို့အားကုသိုလ်အမြဝေငှပါကုန်၏31ဘုံကျင်းလီကုန်သော
လုံးစုံများစွာသတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည့်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း